ကျွမ်းတဲ့တင်ရဲ့ရုံငန်းတွေကိုအီတလီရဲ့တပ်ဖွဲ့ကဝင်ရောက်စီးနင်းလိုက်ပါတယ်။ဒါဟာပြီးခဲ့တဲ့တောက်ကြနေတုန်းကဖြစ်ပွားခဲ့တာပါ။ကျွမ်းတဲ့ဟာအရင်တုန်းကအမှတ်အယောင်းဝယ်လုပ်ွက်အရှုပ်တော်ပုံကိစ္စနဲ့နာမည်ပြက်ကလည်းရှိထားတော့တရင်ဆာနာရတာနဲ့တပြိုင်နက်ရဲတပ်ဖွဲ့ကကျွမ်းတဲ့တင်ပိုင်ရုံငန်းတွေကိုဝင်ရောက်စီးနင်းလိုက်တာပဲဖြစ်ပါတယ်။မီလန်နဲ
ဒီကိစ္စဟာအကျဲအကျဲဖြစ်လာဖို့ထေချာသလောက်ရှိနေပါပြီ။အီတလီအာနာပိုင်တွေဟာဂျူဗင်တက်ရဲ့2019ခုနှစ်ကနေ2021ခုနှစ်အတွင်းမှာအလို့ပြောင်းရွှေ့ခြင်းနဲ့ကစားသမားတိခေါ်ယူတာတွေကိုအများကြီးစောင့်ကြည့်ဆောင်ရွက်ခဲ့ပါတယ်။အဲ့ဒီမတိုင်ခင်မှာလည်းဂျူဗင်တက်စီကိုအလို့ပြောင်းရွှေ့ခြင်းနဲ့ရောက်လာခဲ့သူတွေအများကြီးပါပဲ။အလို့ပြောင်းရွှေ့ခြင်းနဲ့ရနိုင်လောက်တဲ့နာမည်ကြီး
က်ဘလူးဆောင်ရွက်နေကြလဲဆိုတာပါပဲ။ဂျူပင်တာဟာပထမအဆင့်အဖြစ်အေဂျင့်တွေစီကိုချဉ်းကပ်လေးရှိပါတယ်။အေဂျင့်တွေကတစ်ဆင့်ကစားသမားဖြစ်သူကိုနားချခိုင်းလေးရှိပါတယ်။အလုပ်ပြောင်းရွှေ့ခြင်းနဲ့ကစားသမားအများပြားခေါ်ယူနိုင်ခဲ့တာကဂျူပင်တဲ့အတွက်အရန်ကိုအကျိုးများခဲ့ပါတယ်။အဲ့ဒီကစားသမားတွေကိုဂျူမင်တက်ပေးခဲ့ရတဲ့လောက်ခလာစာကလည်းလက်ရှိဘောလုံးလောကအနေထားနဲ့တွေ့ရင်ထိုက်တင့်ဒါထက်အများကြီးမပူပါဘူး။အတင်းနဲ့အံမဝင်လို့ရောင်းထုတ်ခဲ့ရင်တော့ဂျူပင်တက်ကငွေကြေးအရအမျက်ထွက်တာတွေရှိပါတယ်။ဒါကြောင့်လဲအီတလီအာနာပိုင်တွေကဂျူပင်တက်ရဲ့ငွေဝင်လန်းတွေကိုမတင်ကြတော့လို့အခုလိုဝင်စစ်လိုက်တာပါ2019ခုနှစ်ကနေ2021ခုနှစ်အတွင်းဂျူပီတာရဲ့ငွေအဝင်ထွက်တွေအေဂျင့်ကအသုံးပြုတာတွေအပြောင်းအလဲလှုပ်ရှားဆောင်ရွက်မှုတွေဘဏ္ဍာရေးလည်ပတ်မှုတွေမှာငွေကြေးရှုပ်ရှင်တွေရှိခဲ့တယ်လို့အီတလီအာနာပိုင်ကလုံးဝကိုယူဆထားပါတယ်။အီတလီအစိုးရရှင်လေအန်နာမာရီယာလိုရီတိုကိုယ်တိုင်ဦးဆောင်ပြီးဒီဖြစ်စဉ်ကိုစစ်ဆေးနေတာပါ။ဂျူပီတာရဲ့ရုံးခန်းတွေကနေတည်ယူလာခဲ့တဲ့စာရဲစာရင်းတွေအထောက်အထားအချက်အလက်တွေကိုစစ်ဆေးပြီးရင်တော့အဖြေတစ်ခုအတိအကျသိရလိမ့်မယ်လို့အန်နာမာရီယာလိုရီတိုကပြောကြားထားပါတယ်။ဒီကရဲစတင်ဘာလာကလေးကအီတလီဈေးကွက်စောင့်ကြည့်လေးလာရေးအဖွဲ့ CONSOB ကနေဒီဂျူပင်တက်ဟာကစားသမားတွေကိုလူကုန်ကူးတယ်လို့လှုံ့ဆော်ပြီးအကျိုးမြတ်ရှာဖွေနေတယ်လို့ထုတ်ဖော်ရေးသားတာတွေရှိခဲ့ပါတယ်။အဲဒါကြောင့်လည်းအခုချိန်မှာအီတလီဆိုရဘက်ကဒါကိုရှောင်းတကင်ကင်တွယ်လိုက်တာပါ။လက်ရှိမှာအီတလီဆိုရအာနာပိုင်တွေကဂျူပင်တက်အသင်းတာဝန်ရှိသူအများပြားကိုခေါ်ယူစစ်ဆေးတာတွေစတင်နေပြီဖြစ်ပါတယ်။စပါအသင်းစီမှာလက်ရှိတာဝန်ထမ်းဆောင်နေတဲ့ဂျူပင်တက်အဝစားဒရိုက်တာဟောင်းပါရာတီစီတောင်စစ်ဆေးခံရသူတွေရဲ့မှာပါဝင်လို့နေပါတယ်။ဂျူပီနက်ဩခရာအက်နယ်လီဒီဩခရာနာဗက်နဲ့ဗန်နာရီအကြီးအကဲဆာရာတိုလူကတော့အဓိကစစ်မေးခံရသူတွေဖြစ်နေပါတယ်ဂျူပီနက်ဟာအီတလီဘောလုံးလောကရဲ့အအောင်မြင်ဆုံးအသင်းမှာလီမက်ပေးချန်ပီယံစကူတာရိုစုကို36ချိန်အထိဆုပ်ပြူးရရှိထားပါတယ်ဒါပေမဲ့လုပ်ပွဲအရှုပ်တော်ပေါ်မှာပါဝင်ပတ်သက်ခဲ့တာကြောင့်အမဲဆက်ထင်ကယ်မှုတဲ့အသင်းတွေထဲမှာလည်းဂျူပီနက်ပါဝင်လို့နေပါတယ်အခုဆိုရင်တခြားအသင်းတွေရဲ့အပြောင်းအလဲကိစ္စရွက်တွေကိုပါစစ်ဆေးဖို့အီတလီအာနာပန်တွေကဆောင်ရွက်နေပါပြီဂျူပင်တက်ကအစပြုလိုက်တဲ့မီဒီဇာဟာအီတလီဘောလုံးလောကကိုမိကိုကျွက်လျှောက်ဖြစ်စေလေဦးမလားစောင့်ကြည့်ရတော့မှာပဲဖြစ်ပါတယ်